ကျေးဇူးတော်မှာတပါ3မိနစ်မျိုးစေ့ဝိညာဉ်ခွန်အားနိုဝင်ဘာ26 2020ကြာသာပတိနေ့စာလံ65အငယ်7နှစ်တို့ကိုကျေးဇူးတော်နှင့်ပတ်ရစ်တော်မူ၏လူတွေအတွက်ဘုရားသခင်ကအချိန်နဲ့နေရာကိုဖန်ဆင်းပေးခဲ့ပါတယ်အချိန်နဲ့နေရာဟာတကယ်တော့လူသားတို့အတွက်ကောင်းကြီးမင်္ဂလာပဲဖြစ်ပါတယ်နောက်တော့လူတွေကအပြစ်လုပ်ပြီးအဲ့ဒီကောင်းကြီးမင်္ဂလာနှစ်တွေကိုညှဉ်းညူစေတယ်လူတွေရဲ့နှစ်ကာလတို့ကအပြစ်ကြောင့်သေဆုံးခြင်းမှာအမင်္ဂလာဖြစ်သွားခဲ့ရတယ်ဒါနဲ့အမင်္ဂလာဖြစ်သွားတဲ့လူတွေရဲ့နှစ်တို့ကိုဘုရားသခင်ကတဖန်ကျေးဇူးတော်နဲ့ပတ်ရပေးခြင်းဖြစ်တယ်ကျေးဇူးတော်နဲ့ပတ်ရခြင်းခံရတဲ့နှစ်တို့ကတဖန်မင်္ဂလာရှိသောနှစ်တွေပြန်လည်ဖြစ်ပေါ်လာခဲ့ရပါတယ်ကျေးဇူးတော်နဲ့ကရုဏာတော်ကိုတသက်လုံးခံစားရမယ်လို့ထာဝရဘုရားအိမ်တော်မှာဆင်မြဲနေရမယ်အမင်္ဂလာဖြစ်သွားတဲ့နှစ်ကာလတို့ကကျေးဇူးတော်နဲ့ပတ်ရခံရတဲ့အခါမှာမင်္ဂလာရှိသောထာဝရကောင်းကြီးတစ်ပံဖြစ်သွားခဲ့ရပါတယ်ကျေးဇူးတော်ကျေးဇူးတရား grace ကြောင့်အပြစ်တရားကအကျွန်ုပ်တို့ကိုအုပ်စိုးခွင့်မရတော့အပြစ်တရားနဲ့အမင်္ဂလာစိုးကျိုးထမှာလွတ်မြောက်စေသောကျေးဇူးတော်ကိုကျွန်တော်တို့ဝန်ခံဖို့လိုအပ်ပါတယ်ထာဝရဘုရားကျေးဇူးပြုခြင်းကျေးဇူးတော်ကြောင့်အကျွန်ုပ်သည်ချမ်းသာရ၏ဟုဝန်ခံရအောင်ထာဝရဘုရား၏ကျေးဇူးပြုခြင်းကျေးဇူးတော်ကြောင့်ပြတ်တနာတဲ့နဲ့ကျွန်တော်တို့မိသားစုချမ်းသာရပြီထာဝရဘုရား၏ကျေးဇူးပြုခြင်းကျေးဇူးကြောင့်ကျွန်တော်တို့ရဲ့အသင်းတော်တွေပြန်လဲနိုးထားရပြီလို့ဝန်ခံရအောင်ထာဝရဘုရား၏ကျေးဇူးပြုခြင်းကျေးဇူးတော်ကြောင့်ကျွန်တော်တို့၏ကဘာကြီးပြန်လဲကျမ်းမာလာရမည်ထာဝရဘုရား၏ကျေးဇူးပြုခြင်းကျေးဇူးကြောင့်ကျွန်တော်တို့ငွေရေးကြေးရေးပြဿနာတွေဖြေရှင်းနိုင်ပြီထာဝရဘုရားသခင်ရဲ့ကျေးဇူးပြုခြင်းကျေးဇူးတော်ကြောင့်ကျွန်တော်တို့အလုတ်အကိုင်တွေပြန်လဲအောင်မြင်ပြီထာဝရဘုရားသခင်ကျေးဇူးပြုခြင်းကျေးဇူးတော်ကြောင့်ကျွန်တော်တို့ရဲ့အကျဉ်းဆိုးစိတ်ဓာတ်ဆိုးတွေဖယ်ရှားနိုင်ပြီထာဝရဘုရားသခင်ရဲ့ကျေးဇူးပြုခြင်းကျေးသက်ပဲဖြစ်တယ်ကျေးဇူးတော်သက်ပဲဖြစ်တယ်လို့ဝန်ခံရအောင်ကျွန်တော်လိုနေတာကျေးဇူးတော်ပဲထာဝရဘုရားရဲ့ကျေးဇူးတော်ကိုအရာအလုံးအထက်ကျွန်တော်တို့လိုချင်တောင်းတဖို့ရန်အတွက်လိုအပ်တယ်ဒါကြောင့်ထာဝရဘုရားရဲ့ကျေးဇူးတော်မှာတပါအခြားသောမင်္ဂလာကျွန်တော်နိုင်မရှိဘူးထာဝရကျွန်တော်ရဲ့အားနည်းခြင်းဟာကျေးဇူးတော်ကတာဝန်ယူပေးတယ်ထာဝရဘုရားရဲ့ကျေးဇူးတော်သည်ညီကိုမောင်မအရောက်ခြင်းစီတိုင်းပေါ်တော့သက်ရောက်ပါစေအာမင်ကျွန်တော် Oasis GBM YouTube channel အောင်မှာ3မိနစ်မျိုးစေ့အစီအစဉ်အောင်မှာနေ့တိုင်းနေ့တိုင်းဝိညာဉ်ခွန်အားယူနိုင်ပါတယ်ခင်ဗျခွန်အားရရှိပါကဆက်လက် share ပေးဖို့ရန်အတွက်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်